ကျွန်တော်မှမေအိမ်ငိုင်းတော့ကြိုက်ပဲငါရဲ့ခြေလေးလောက်ရောက်တော့မှာကွာတခါပြန်ပန်လိုက်ခဲ့မယ် let's go ကျွန်တော်တို့ခြေလောက်ရောက်တော့မှဖြစ်ပါတယ် let's go ကျွန်တော်ကြော်ရင်ငါ့ကိုဟိုနေ့ငါ့ကိုကြော်ရင်ခြေရီပင်နေစိုက်ဖို့ခြေရီပင်နေပြီးတော့ဒါမဲ့ဒီစတိုးနဲ့ဘာလို့ဒီကငါတင်လာရမယ်တင်လာလိုက်မယ်ဟုတ်ပြီဖျားတူးလေးငါကြောင်ငါပြီးတော့တပုံဟုတ်ပြီချယ်ရီပင်စိုက်မှာဖြစ်ပါတယ်ကျွန်တော်တို့ကတော့ချယ်ရီပင်စိုက်မှာဖြစ်ပါတယ်ချယ်ရီပင်စိုက်ပြီးမှဖြစ်ပါတယ်ကျွန်တော်တို့ချယ်ရီလိုက်ပါလိမ့်ပေါ့နော်ကျွန်တော်ချယ်ရီလိုက်ပါလိမ့်မယ်ကျွန်တော်ချယ်ရီပင်စိုက်မှာဖြစ်ပါတယ်ကျွန်တော်ချယ်ရီပင်ကိုကြော်ကြီးပြောင်းနေတယ်ပါနားလဲမထုတ်ကန်ကြီးပဲကြော်ကြီးဟဲ့ကိုကြော်ကြီးဒီကိုကြော်ကြီးလောက်ကပြောင်းလာတဲ့လူပါလေကွာငါသူ့အိမ်ဝင်ကြည့်ဦးမှာဟိုတာသူ့အိမ်ဟိုနဲ့တွေ့မလေးဟိုလည်းပြည့်ဒီဘုံရောင်ရှိဒီတူကြီးချက်စတယ်မှာပါရှိဘာမှမရှိပါဘူးငါကြည့်လိုက်ဒီကတော့ဒီဘက်တော့ဆင်းရတယ်ကွာထင်းနေပေါမလို့တခုအဲ့ညီလေးဆိုတော့ဘာမှမဟုတ်ပါဘူးကွာဒီကိုကြော်ကြီးနော်ကိုကြော်ကြီးအလက်ခွေးတွေတိတ်ထားတယ်လက်ခွေးတိတ်ထားတယ်ဒီကိုကြော်ကြီးဗျာဘလို့ကိုကြော်ကြီးလည်းမသိအဲ့အိမ်မှာကွာတော့အိမ်မတော့အိမ်မဲဟိုအေးရလည်းမရှိဘူးဒီနေ့ဝင်အိမ်မှာကွာဒီနေ့နဲ့ညမပုံရှိရကွာဟယ်လိုကိုမကြီးနဲ့ကိုတိုင်းကျွန်တော်ဘောရခန့်တော့မနော်ဒီဘက်ကွာနန်းတော့လည်းမဟုတ်ဘောရကဒါဒီလက်ကဟိုဘက်ပြေးနေတယ်အောက်ဆက်မှာဗျာအဲ့ကောကအနိုင်လေးပါကွာကိုစင်းဦးဗျာနော်အဲ့ဦးမှာကိုတိုင်းတော့ပြန်ထွက်ပြီထင်းနေကိုတိုင်းကျွန်တော်နိုင်လည်းမဟုတ်ဘဲနဲ့မိုးလေးကနေဘိုင်နဲ့စားလာခြေပနဲ့ဆိုင်မယ် let's go ခြေတဲ့တော့မှာဆိုင်မယ်ဆိုင်လို့မရအောင်နော်ဒီမှာဆိုင်မယ်ကိုမရကွာမရအောင်ကိုနဲ့ဖြည်းခြားနေမှာဆိုင်မယ်ဘယ်နဲ့ဆိုင်ရောမလို့ကဲကျွန်တော်ခြေပနဲ့ဆိုင်တဲ့ခေါင်းလို့ပဲဒီထဲလောက်ကြည့်တော့ဗျာဟုတ်ကဲ့ let's goခြေပနဲ့ဆိုင်လို့မရဘူးဖြစ်နေတယ်လို့ဖြစ်တယ်လို့တိုင်းရဗျာကျွန်တော်တကူရနေနှမျောရတယ်ဟောရဒီမှာလည်းကဲကျွန်တော်ဒီကဘာပြီးသွားခရစ်တယ်လို့မဟုတ်ပါဘူးကျွန်တော်ခရစ်တယ်တော့ဒီစားရဲပဲနေတာပါဘာကျွန်တော်ငါးကြောင်နေတာโอเคကောင်းရုပ်စကြည့်ရပါပြီ3တော့ပုံစံလေးပေါ့3တော့ဟုတ်ကဲ့ကျွန်တော်ဗီဒီယိုကြည့်ရှုခံစားပြီးတဲ့ညီကိုလေးတော့နောက်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်ဆုံးကြပါမယ်ကဲဟုတ်ကဲ့နောက်ဗီဒီယိုမှာပြန်ဆုံးတော့ကျွန်တော်ဒီချယ်ရီပင်ကိုပြုံးဆက်စိုက်ပါလိုက်ပါမယ်ကဲခေါင်းတို့ကျမနေကောင်းနေပါနောက်ဗီဒီယိုမှာပြန်လဲဆုံးကြပါမယ်ဘိုင်ဘိုင်